ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့မိတ်ဆက်ပေးချင်တာကတော့ဒါယန်ကထုတ်တဲ့ကျွန်တော်တို့ရေကူးကန်တွေမှာတုံးတဲ့ပန်ပေါ့ဒါပေမဲ့ရေကူးကန်တွေမှာတုံးလာလားတော့ဆိုတော့လည်းမဟုတ်ဘူးဗျတချို့တော့ကျွန်တော်တို့တကယ်ဒီရေအစွန်းထုတ်လုပ်ချင်တဲ့နေရာတွေမှာဒီအညစ်အကြေးမပါဘဲနဲ့ရေအစွန်းထုတ်လုပ်ချင်တဲ့နေရာတွေမှာဆိုရင်ဒီပန်အမျိုးအစားကိုတုံးတယ်ဗျသူကတော့ကျွန်တော်တို့ရေလဲအောင်မှာဆိုလို့ရှိရင်လည်းသူကအဝင်အထွက်ကတော့နှစ်လက်မှနောက်တစ်ချက်ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဆိုရင်တုံးထားတဲ့ဒီမက်တီရီယယ်ကကြတော့ကျွန်တော်တို့ကျူးပီပိုက်ဒီမှာတုံးတဲ့မက်တီရီယယ်ပိုက်ဒီမှာတုံးတဲ့မက်တီရီယယ်အသားမျိုးဗျဓာတ်တူရတဲ့အောင်ကောင်းကောင်းခန့်နိုင်မယ်ပြီးတော့လို့ရှိရင်လွယ်လွယ်ကူကူမပြက်စီးနိုင်ဘူးဗျအဲဒီမှာဆိုလို့ရှိရင်အထဲမှာဆိုလဲစကားစနစ်ကလည်းတော်တော်ကိုမိုက်တယ်ဗျနောက်တစ်ချက်ကဘာလဲဆိုလို့ရှိရင်သူကတုံးထားတဲ့ဘောတွေရဲ့ quality လည်းကောင်းတယ် YC ရဲ့ quality ဆိုလို့ရှိရင် YC မျိုးစားဆိုလို့ရှိရင် ceramic YC ကိုတုံးထားပြီးတော့ကျွန်တော်တို့ဘောရဲ့ quality ကလည်းမိုက်တာဖြစ်တဲ့အတွက်သူ့ကိုရဲ့အတန်ကလည်းအရင်ဆိုင်လက်ဖြစ်တယ်ဗျဟိုလေလို့လေမန်းတော့တိတ်မသိရဘူးနောက်တစ်ချက်ကပါလဲဆိုအထဲမှာဆိုလို့ရှိရင်တော့ကြီးကွိုင်အောင်ပါလုံးဝဂျင်ပြချက်ဖြစ်ပတ်ထားတယ်အဲပြီးတော့ရင်ကျွန်တော်တို့ဒီမှာဆိုရင်ရှက်တာတွေပေါ့အဲဒီလေးဟိုဟာရှက်တာတွေဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ body မှာ temperature တက်ထားကိုဘယ်လိုကောင်းလဲမြန်မြန်ပြန်ဖြည့်ပေးနိုင်တဲ့ဒီ environment လေနဲ့နောက်ကပန်ကားထွက်လာတဲ့လေကိုတို့ absorb လုပ်နိုင်တဲ့ရှက်တာ design မျိုးတွေပါတယ်ပြီးတော့လို့ရှိရင်ပန်ကားရဲ့ site နဲ့ပြီးပန်ကားအဖုံးကလည်းကျွန်တော်ကော်အဖုံးဆိုတော့ဟိုလွယ်လွယ်ကူကူပိန်တာရှုံတာတော့မဖြစ်ဘူး၊ကွဲတာတော့ဖြစ်နိုင်တယ်။ဒါပေမဲ့ကော်အပြောဖြစ်တဲ့အတွက်လွယ်လွယ်တော့မကွဲဘူးဗျ။နော်။ကဲ။ 2 year specification လေးရောကျွန်တော် comment မှာချပေးထားမယ်ဗျ။ဒါဆိုလို့ရှိရင်တော့ဒါယန်ကထုတ်တဲ့ရေကူးကန်တွေအတွက်တုံးတဲ့ဂျပန်ပေါ့နော်။ဝယ်ယူခြင်းလည်းဆိုလို့ရှိရင်တော့တဲကို7 electronic hardware map ကိုကြော်လန်းခဲ့ဖို့ဖိတ်ခေါ်ပါတယ်ခင်ဗျ။အားလုံးကျေးဇူးအများကြီးတင်ပါတယ်။